အနာဒိတ်စကောင်စီကရွေးကောက်ပွဲကျင်းပလိုက်တာနဲ့လက်ရှိမြန်မာနိုင်ငံမှာဖြစ်ပွားနေတဲ့နိုင်ငံရေးပြဿနာတွေပြည်လဲသောမှာမဟုတ်ဘူးလို့ရခိုင်နိုင်ငံရေးပါတီတွေကတုံ့တက်ပြောဆိုလိုက်ပါတယ်ဒီသတင်းကိုတော့ဖူးကြီးနေရပေးပို့ထားပါရှင် ရွေးကောက်ပွဲကျင်းပဖို့ပြင်ဆင်နေတဲ့စစ်ကောင်စီဟာရခိုင်ပြည်နယ်အပါအဝင်ရန်ကုန်မန္တလေးနေပြီးတော့အစရှိတဲ့ပြည်နယ်နဲ့တိုင်းဒေသကြီးတွေမှာလူရည်စင်းတွေလိုက်လံကောက်ခံနေပါတယ်လက်ရှိအခြေအနေဟာနိုင်ငံရေးပါတီတွေအနေနဲ့နိုင်ငံရေးလုပ်ငန်းရှင်တွေကိုလွတ်လွတ်လပ်လပ်လုပ်ကင်နိုင်တဲ့အခြေအနေအခင်းအကျင်းမှာရှိမနေသေးကြောင်းနဲ့စစ်ကောင်စီကြေးပမဲ့ရွေးကောက်ပွဲကိုဝင်ရော
ပြဿနာဖြစ်ပြီးဒီရွေးကောက်ပွဲတစ်ခုတည်းနဲ့ဖြေရှင်းနိုင်မှုမမြင်ဘူးလို့လည်းသုံးသပ်ပြောဆိုပါတယ်။နိုင်ငံရေးပြဿနာဖြစ်ပြအတွက်ကြောင့်ဒီရွေးကောက်ပွဲတစ်ခုတည်းနဲ့ဒီပြဿနာကိုအလုံးစုံဖြေရှင်းဖို့ဆိုတာတော့ခါဖြေရှင်းနိုင်မယ်လို့တော့ခါကျွန်တော်မမြင်ဘူး။ဘာလို့ရှိမှလဲ။မှန်တော့ကောက်ပွဲရွေးကောက်ပွဲရှိခဲ့တယ်။2010ရွေးကောက်ပွဲရှိခဲ့တယ်။2015ရွေးကောက်ပွဲရှိခဲ့တယ်။2020ရွေးကောက်ပွဲရှိခဲ့တယ်။ဒါပေမဲ့အဲ့ဒီရွေးကောက်ပွဲတွေကမြန်မာနိုင်ငံမှာဖြစ်ပျက်နေတဲ့နိုင်ငံရေးထက်တာကိုမဖြေရှင်းနိုင်ခဲ့ဘူးဆိုတာကိုကျွန်တော်တို့မှာကျွန်တော်တို့တွန်းခေပြီးဖြစ်တယ်ကျွန်တော်တို့ဖြေနိုင်ခဲ့ပြီးဖြစ်တယ်အဲ့ဒါကြောင့်မြန်မာနိုင်ငံမှာဖြစ်ပျက်နေတဲ့ဒီလက်နက်ကိုင်ပဋိပက္ခရောလက်နက်ကိုင်တိုက်ပွဲတို့ရောဒီတီတွန်းစစ်ကင်ဒါရောဒါတွေအကုန်လုံးကနိုင်ငံရေးပြဿနာကြောင့်ဖြစ်နေတာဖြစ်တယ်အဲ့ဒါကြောင့်ရွေးကောက်ပွဲမတိုင်ခင်ပြည်သူတွေကိုရှာပြနိုင်တဲ့ပြည်သူတွေကိုโอ้สายวินซ่าနိုင်တဲ့အခင်းကျင်းတရက်ကိုဖန်တီးဖို့လိုတယ်အဲ့ဒီအခင်းကျင်းကတော့နိုင်ငံရေးဂတိကပွဲဆိုတာတခုဟိုရှာပြင်းအဲ့ဒီနိုင်ငံရေးသပေါ်တူရင်ချက်ဒီနိုင်ငံရေးပြဿနာကိုဖြေရှင်းတဲ့နိုင်ငံရေးသပေါ်တူရင်ချက်တရက်ကိုသပေါ်တူရင်ချက်ပြနိုင်ပြင်ပြည်သူတွေကိုဟိုဒီနိုင်ငံရေးသပေါ်တူရင်ချက်ချက်တွေနဲ့ရှေ့ကိုဘလို့လုံးတော့မယ်ဆိုတဲ့ဟိုဒီဒီချင်းလင်းချင်းမျိုးဟိုအဖြစ်ပေးတဲ့ပုံစံမျိုးလုံးနိုင်ရင်တော့ခါဒီရွေးကောက်ပွဲလုပ်တာကတစုံတရာနိုင်ငံရေးပြဿနာကိုဖြေရှင်းနိုင်လိမ့်မယ်လို့တော့အဲ့လိုမြင်တယ်။ဒါပေမဲ့အခုလုံးလုံးစီတီအခုပြောနေတဲ့ရွေးကောက်ပွဲဆိုတာကလည်းနိုင်ငံရေးကတိကဝတ်နိုင်ငံရေးပြဿနာတွေကိုဟိုဖြေရှင်းနိုင်တဲ့ကိတူတွေကိုနိုင်ငံရေးကတိကဝတ်ပေးနိုင်တဲ့အခြေအနေအခင်းကျင်းမျိုးမှာရှိမနေသေးဘူးလို့ပဲမြင်တယ်။ရခိုင်နိုင်ငံရေးပါတီကြီးတစ်ခုဖြစ်တဲ့ရခိုင်မျိုးသားပါတီ ANP ဟာ2015ခုနှစ်ရွေးကောက်ပွဲနဲ့2020ခုနှစ်ရွေးကောက်ပွဲတွေကရခိုင်ပြည်နယ်မှာမဲဆန္ဒနဲ့အများဆုံးနိုင်ရရှိခဲ့တဲ့ပါတီတစ်ခုဖြစ်ပါတယ်။ရခိုင်ဒီမိုကရေစီအဖွဲ့ချုပ်ပါတီ ALD ကတော့စစ်ကောင်စီအနေနဲ့အာဏာသိမ်းထားတာနှစ်နှစ်နီးပါးရှိလာချိန်အပြောင်းလဲတစ်ခုခုလုပ်ချင်တဲ့အတွက်ကြောင့်သာရွေးကောက်ပွဲကျင်းပတယ်လို့သုံးသပ်ပါတယ်။ဒါပြင် ALD ပါတီအနေနဲ့ဘယ်အာဏာရှင်တွေမှပူးပေါင်းလှုပ်ဆောင်မှာမဟုတ်ဘူးဆိုတဲ့သဘောထားအတိုင်းဒီရွေးကောက်ပွဲမှာဝင်ရောက်ရှင်ပြိုင်သွားဖို့မရှိဘူးလို့လည်းပါတီရဲ့ပြောရေးဆိုခွင့်ရှိသူဦးမြတ်ထွန်းကပြောပါတယ်။ဟောစစ်ကောက်စီရဲ့ရွေးကောက်ပွဲကိုအတူနဲ့ပြူတာမပြူတာကတော့ဟိုကျွန်တော်တို့ကတော့မပြောလို့ပါဘူး။ကျွန်တော်တို့ကတော့ဒီမိတိအာဏာရှင်တွေမှပူပေါ်ပြီးတော့ဆော်ရဲလုကေရှင်းမရှိဘူးဆိုပြီးတော့ကျွန်တော်တို့သဘောထားမျှချက်ပြထားတာလည်းရှိပါတယ်။အဲ့ဒါကြောင့်လည်းကျွန်တော်ဝင်ရောက်ရှင်ပြင်းရှင်းမပြူလို့ပါလာမယ့်ဖေဖော်ဝါရီလ1ရက်နေ့မှာအာဏာသိမ်းထားတာနှစ်နှစ်ပြည့်တော့မယ့်စစ်ကောင်စီဟာနိုင်ငံရေးထွက်ပေါက်ဖြစ်ရွေးကောက်ပွဲကျင်းပနိုင်ရေးကြိုးပမ်းနေတာဖြစ်တယ်လို့နိုင်ငံရေးအင်အားစုတွေကသုံးသပ်ထားပါတယ်စစ်ကောင်စီရဲ့အတူအယောင်ရွေးကောက်ပွဲကိုပြည်သူလူထုတစ်ရလုံးကစန့်ကျင်ကြဖို့လဲတိုင်းရင်းသားလက်နက်ကိုင်တွေနဲ့တော်လှန်ရေးအင်အားစုတွေကတိုက်တွန်းထားပါတယ်ကျွန်မဖူးဤညွယ်ပါ